မင်္ဂလာပါရှင်ဒီနေ့မှာတော့ကျွတ်ရွလေးနဲ့အရန်ကိုမစားလို့ကောင်းတဲ့ပစွန်ကြော်လေးကြော်စားပြလို့အားလုံးလည်းလိုက်လုပ်စားလို့ရအောင်မျှဝေပေးလိုက်ပါတယ်ရှင်ပစွန်လေးကိုအလဲကနေသွားချထိုးတံလေးနဲ့ထိုးပြီးပစွန်ရဲ့အညစ်အကြေးလေးတွေကိုဖယ်ထုတ်ပါတယ်ရှင်ပစွန်ခေါင်းနဲ့အမွှေးလေးတွေကိုကတ်ကြီးလေးနဲ့ညှပ်ပေးလိုက်ပါတယ်ပြီးရင်တော့ကြော်တဲ့အခါမှာအထဲထဲထိကျအောင်လို့ပစွန်ရဲ့ကြောဘက်လေးကိုခွဲပေးထားလိုက်ပါတယ်ပစွန်ထဲကိုကြက်ဥအကာထည့်ပါတယ်ပြောင်းမှုကော်မုတ်ကို2စွန်းထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးသမသွားအောင်လို့နေထားပေးလိုက်ပါတယ်ဒဲဦးလေးပူလာရင်စီးထည့်ပါတယ်ရှင်စီပူလာရင်တော့အစောကနေထားတဲ့ပစွန်လေးတွေကိုထည့်ပြီးတော့ကြော်ပေးလိုက်ပါတယ်ကြော်တဲ့အချိန်မှာလည်းမီးပြင်းပြင်းလေးနဲ့2မိနစ်ကနေ3မိနစ်ကြာကြော်ပေးထားလိုက်ပါတယ်ကြော်တဲ့အချိန်မှာလည်းပစွန်လေးတွေကိုအထက်အောင်လှန်ပေးရင်းနဲ့ဟိုဘက်ဒီဘက်အကျက်ညီအောင်လို့တေချာလေးကြော်ပေးလိုက်ပါတယ်ပစွန်လေးတွေကျွတ်လာတဲ့အချိန်မှာတော့ခုလိုမျိုးလေးဆယ်ထားပြလိုက်ပါတယ်ရှင်ပြီးရင်တော့အစောပစွန်ကြော်တဲ့စီနဲ့ပဲကြံတဲ့ပစွန်လေးတွေကိုလည်းခုလိုမျိုးဆက်ကြော်ပြီးသွားလိုက်ပါတယ်ဟိုဘက်ဒီဘက်လှန်ရင်းနဲ့ကြော်လိုက်ပါတယ်ရှင်အစောပစွန်ကြော်ထားတဲ့စီလေးနဲ့ငယ်ကိုပြန်ပြီးတော့အသုံးပြုပေးထားပါတယ်စက်သွန်အဖြူနီကြိတ်ထားတာလေးထည့်ပါတယ်ရှင်အကျက်ညီအောင်လို့တေချာလေးမွေပေးရင်းနဲ့ကြော်သွားပေးလိုက်ပါတယ်
ကြက်သွန်လေးတွေကျွတ်လာတဲ့အချိန်မှာတော့ပဇွန်လေးကိုပါထည့်ပေးလိုက်ပါတယ်ငရုတ်ကောင်းမုတ်ထည့်ပါရရှင်ချင်းမုတ်အနှဲငယ်ထည့်ပါတယ်စားအနှဲငယ်ထည့်ပါတယ်ပြီးရင်တော့ရတာလေးတွေနှံသွားအောင်မွေပေးလိုက်ပါတယ်ရှင်မီးအေးအေးလေးနဲ့ပဲတခြားလေးမွေရင်းနဲ့ကြော်ပေးလိုက်ပါတယ်အနံ့လေးတွေပို့ပြီးတော့မွေးနေအောင်လို့မဆလာလေးကိုပါအနှဲငယ်ထည့်လိုက်ပါတယ်ပြီးတော့အနှဲငယ်လေးဆက်ဆက်လေးစားချင်တာနဲ့ငုတ်သီးစိမ်းလေးကိုပါအခုလိုမျိုးလေးညှက်ထည့်ပေးလိုက်ပါတယ်ရှင်အနံ့လေးကအရန်အောင်မှဝှေးနေရောရှင်ခုဆိုရင်တော့ကျွတ်ရွလေးနဲ့အရန်ကိုမှမွှေးကြိုင်ပြီးတော့စားလို့ကောင်းတဲ့ပဇွန်ကြော်လေးရပါပြီရှင်အားလုံးလည်းလိုက်လို့စားလို့ရအောင်မျှဝေပေးလိုက်ပါတယ်ရှင်ကြည့်ရှုပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်